အားလုံးပဲမင်္ဂလာပါဗျာကျွန်တော်ကတော့နူပါလော်ဗျာဒီဗီဒီယိုမှာတော့ကျွန်တော်တကယ်ချင်းတော့ကို PUBG Mobile လာမယ့် season အတင် RP အတင် Cycle 4 season 10 C4S10 M19 RP နဲ့ပတ်သက်ပြီးမှဖော်ပြပေးသွားမှာပဲဖြစ်ပါတယ်ဗျာပြောရမယ်ဆိုရင်ပေါ့ဗျာလက်ရှိကျော် M18 RP ဘယ်နေ့ဘယ်အချိန်မှာတော့ခတ်မလဲနောက်တစ်ခုကတည်းကကျော် M19 RP အတစ်ကိုဂိမ်းထဲမှာကျော်ဘယ်နေ့ဘယ်အချိန်မှာတွေ့မြင်ရမလဲနောက်တစ်ခုကတော့တကယ်ချင်းတော့နေလက်ရှိ season ပေါ့ဗျာဘယ်ရန့်မှာရှိလဲလာမယ့်ကျော် C4S10 ကျော် ဘယ်ရန့်် အထိကျသွားမလဲပေါ့ဗျာနောက်တစ်ခုက C4S10 မှာတွေ့မြင်ရမယ့် tier reward တွေနဲ့ပတ်သက်ပြီးမှဖော်ပြပေးသွားမှာပဲဖြစ်ပါတယ်ဗျာဒါကြောင့်ကျွန်တော်ဗီဒီယိုလေးကိုအစအဆုံးချိန်ဖို့တိုက်တွန်းလိုပါတယ်ဗျာကဲဒါဆိုကျွန်တော်တို့အချိန်လေးမစွဲဗီဒီယိုလေးကိုစလိုက်ရအောင်ဗျာโอเคဒါဆိုကျွန်တော်ပထမအဦးဆုံးအုံအနေနဲ့တော့တကယ်ချင်းနေအားလုံးပဲသိတဲ့အတိုင်းလက်ရှိသွားနေတာတော့ C3S9 ကျော် M18 RP သွားနေတာပဲဖြစ်ပါတယ်ဗျာလက်ရှိကျွန်တော်RP ဘယ်နေ့ဘယ်အချိန်မှာတော့ခတ်မလဲဆိုတာပြောစရာရှိပါတယ်ဗျာဒီလ18ရက်နေ့မြန်မာစံတော်ချိန်မနက် 6:00 နာရီခွဲကျတော့တကယ်ချင်းတော့လက်ရှိ RP တော့ခတ်သွားမှာပဲဖြစ်ပါတယ်ဗျာဒါကြောင့်တကယ်ချင်းတော့နေ RP mission တွေဘာတွေဖြည့်ဖို့ကြံသေးတယ်ဆိုရင်တော့ဒီလ18ရက်နေ့မြန်မာစံတော်ချိန်မနက် 6:00 နောက်ဆုံးထိုင်မှာကျွန်တော် RP mission တွေဘာတွေဖြည့်ဖို့ကျွန်တော်ပြောလို့ပါတယ်ဗျာ။ဘာလို့လဲဆိုတော့အဲ့နောက်ပိုင်းမှာကြည့်မယ်ဆိုရင်တော့ RP mission တွေဘာတွေဖြည့်လို့မရတော့ပါဘူး RP တော့ခတ်သွားမှာပဲဖြစ်ပါတယ်ဗျာ။နောက်တစ်ခုပြောစရာရှိတာဒီရဲ့ပေါ့ဗျာ M18 RP ကျွန်တော်ကတော့ဒီရဲ့ox skin ကိုရရှိမှာဖြစ်ပါတယ်နောက်တစ်ခုကျော် ace dominator ro ace to အစရှိသဖြင့်ပေါ့ဗျာတကယ်ကျွန်တော် barrank သွားခြင်းလဲ rank တင်လို့ရမယ်နောက်ဆုံးရကတော့ဒီလကျော် 6ခုနှစ်ရနေမြန်မာစံတော်ချိန်မှာနဲ့ 6 နာရီခွဲဖြစ်ပါတယ်ဗျာအဲ့နောက်ပိုင်းကြည့်မယ်ဆိုရင်တော့တကယ်ကျွန်တော် rank ပေါ့ဗျာတကယ်ကျွန်တော် tier ကတော့ reset ဖြစ်သွားမှာပဲဖြစ်ပါတယ်ဗျာဒါဆိုရင်ကျွန်တော်ပြော
ှရှိမယ်ဆိုတော့တကယ်ကျွန်တော်အနေနဲ့ရဲ့ concrete frame ကိုရရှိမှာပဲဖြစ်ပါတယ်ဗျာ okay ဒါဆိုတကယ်ကျွန်တော်အားလုံးအနေနဲ့ပေါ့ဗျာကျွန်တော်အခုဖော်ပြပေးတဲ့ PUBG Mobile ရဲ့လာမယ့်ကျော် season အတက် cycle 4 season တန်းကျော် M19 နဲ့ပတ်သက်ပြီးမှဒီမှာကြည့်မယ်ဆိုရင် tier reward တွေပြောမလားသူ့ရဲ့အချိန်တွေပြောမလားနောက်တစ်ခါ bear rank မှာရှိတဲ့ bear rank ထိကျသွားမလဲပေါ့ဗျာဒီအကြောင်းအရာတွေအားလုံးနဲ့ပတ်သက်ပြီးမှကျွန်တော်တော်တော်လေးကိုနားလည်သဘောပေါက်သွားတယ်လို့ကျွန်တော်မျှော်လင့်ပါတယ်ဗျာဒါဆိုရင်ကျွန်တော်လက်ရှိဒီ video လေးကတော့ဒီလောက်ပါတယ်ဗျာငွေချင်းအားလုံးအနေနဲ့ဒီ video လေးကိုနှစ်သက်မယ်လို့လည်းကျွန်တော်မျှော်လင့်ပါတယ်ဗျာအခုလို video ကြည့်ရှုပေးတဲ့ငွေချင်းအားလုံးကိုလည်းကျွန်တော်အထူးပင်ကျေးဇူးတင်ရှိပါတယ်ဗျာ